အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ။ဒါတကယ့်ကို Champion ပြည်လမ်းကြောင်းပါ။ဒါအချိန်တင်ရတော့မယ့်အချိန်မှာ Manchester City အတွက်တော့ Erling Haaland ကိုထပ်ပြီးဆုံးရှုံးမှာဖြစ်တယ်။ Pep Guardiola ကအတည်ပြုထားပါတယ်။ Erling Haaland ကလာမယ့် February လအထိဒဏ်ရာကြောင့်အနားယူရအောင်မှာဖြစ်တယ်။ခြေထောက်အရိုးကျိုးနေတဲ့အတွက်ကြောင့်ဟာလန်ကဒဏ်ရာပြဿနာရှိနေပြီးတော့ဒါဒီဒဏ်ရာဟာထပ်ပြီးနားရဖို့ရှိကြောင်းဆိုထားတယ်ဆိုတော့အခုလောလောဆယ်မှာအလင်ဟာလန်ကဒီတလလောက်ရှိပြီးသူဒဏ်ရာရနေတာမန်ချက်စတာစီးတီးနဲ့ရာသီပိတ်ပရီးမီးယားလိပွဲစဉ်ဒါ5ပွဲ6ပွဲလောက်ကိုလွှဲချော်ထားတယ်ကမ္ဘာကလပ်ပြိုင်ပွဲ2ပွဲအပါဝင်အထူးပွဲစဉ်တွေကိုလွှဲချော်ထားတဲ့ဟာလန်ကညူကာဆယ်ယူနိုက်တက်ပွဲကိုလွှဲချော်ရုံသာမကသူ့ရဲ့ဒဏ်ရာကနည်းနည်းလေးထပ်ပြီးတော့ဆိုးွားတဲ့အတွက်ကြောင့်ထပ်ပြီးတော့နောက်ကြမှာပြန်လာဖို့ရှိပြီးနောက်ထပ်တစ်လလောက်ထိစောင့်ရဖို့ရှိတယ်ဆိုတော့အခု January ဆိုတော့သူက February လလောက်မှာပြန်သွားရမယ်ပြန်ကစားရမယ်အခြေအနေမျိုးရှိတယ်ဆိုတော့အခုလောလောဆယ်မှာ Manchester City အတွက်တော့ဒါကတကယ့်ကိုသတင်းဆိုပေါ့လေဒါ Man City ကအခုလက်ရှိမှာ title race မှာဒါတကယ့်ကိုအရေးကြီးတဲ့အချိန်ရောက်နေတဲ့အချိန်မှာ Erling Haaland ရဲ့ဒဏ်ရာပြဿနာကတော့ CC အတွက်ဒါတကယ့်ကိုဒါခက်ခဲတဲ့ပွဲဘာကြောင့်လဲဆိုစီးတီးကအခုနောက်ပိုင်းမှာပွဲချက်တွေစတိုက်ကန်ရမယ်ဆိုတော့ကျွန်တော်စနေနေ့မှာပဲမန်စီးတီးကအခုညူကာဆယ်ယူနိုက်တက်ကိုအဝေးခွင့်ကန်ရမယ်ဒီပွဲတော့ဟာလန်မပါဘူးဆိုတော့လည်းသိပြီးသားဒါပေမဲ့အခုစီးတီးကလာမဲ့ဒီတောက်ကြနေပေါ့လေလာမဲ့တောက်ကြနေဒီ February 26ရက်နေ့တောက်ကြနေဆိုဖဲမို့ January 26ရက်နေ့တောက်ကြနေမှာထော်တန်ဟော့စ်ပါနဲ့သူတို့အဝေးခွင့်သွားကြမယ်အဲ့ပွဲမှာအလင်ဟာလန်လွှဲချုံမယ် January 31ဘန်လီနဲ့ပွဲကိုလွှဲချုံမယ်နောက် February 5ရက်ဘရန်ဖို့နဲ့ပွဲလွှဲမယ် February 10ရက်ဒါတစ်ဖက်ကဒီ Everton ပွဲအပါအဝင် Champion League ပွဲစဉ် Copenhagen နဲ့ပွဲအပါအဝင် Chelsea နဲ့ပွဲရယ် Brentford နဲ့ပွဲရယ်ပြီးတော့မှဘုံမောက်နဲ့ပွဲနဲ့ Manchester Derby match လောက်ပါပဲအလင်ဟာလန်ပြန်လာနိုင်ပွဲရှိတယ်ဆိုတော့Man United နဲ့ကံမဲ့ Manchester Derby ကလာမဲ့ match လာ2ရက်နေ့ဆိုတော့ Man City က Haaland ကိုနောက်ထပ်တစ်လလောက်ဆုံးရှုံးရမှာဖြစ်တဲ့ကြောင့်အခုဘာဖြစ်သွားလဲဆိုတော့ Premier League ရဲ့ Top Goal Scorer Race ကလည်းပိုပြီးတော့အကျိတ်နဲ့ရှိသွားမယ် Mohamed Salah ကလည်းတစ်လတတိထွက်သွားတဲ့အတွက်ကြောင့်သူလည်းလကုန်လောက်မှာ February လလောက်မှာပြန်လာမယ်ဒါပေမဲ့သူက February လပတ်ဝန်းကျင်မှာပြန်လာပေမဲ့ Haaland ကနောက်ထပ်3ပွဲလောက်ထပ်ပြီးနားရအောင်ပါဗောလေဆိုတော့အခု Manchester City ရဲ့ဒါတိုက်စစ်မှု Erling Haaland ကဒီ6တန်ရာကတတ်တာချင်းမရှိတဲ့အတွက် February 30ထိထပ်မံအနားယူရမယ်ကြောင်း Guardiola အတည်ပြုထားတယ်ဒီနေရာမှာ Newcastle နဲ့ပွဲမှာဒီ Kevin De Bruyne နဲ့ Doku ပါနိုင်ဖို့တည်ကြတဲ့ကြောင်း City ကအတည်ပြုထားတယ်ဒါပေမဲ့အခုလက်ရှိမှာ Newcastle အသင်းမှာအဓိကကစားမတွေက Bernardo Silva ဗောလေ Bernardo Silva ကသူကအခုဒီဟိုတလောတော့ကဖျားနေတဲ့အတွက်သူပြန်လာဖို့ရှိတယ်။ဒါအခုလောလောဆယ်ဟာလန်ကဒီတလနားရမယ်ဂျက်ဂရီလစ်ကတော့အခုဒဏ်ရာပြဿနာကြောင့်ဒါညူကာဆယ်ပွဲကိုလွှဲချော်ပွဲရှိသလိုဂျွန်စတုန်းကလည်းချီချင်းဝဒဏ်ရာရရှိထားသလိုအခန်းကြီးကလည်းကမ္ဘာကလပ်ပြိုင်ပွဲဒီပြီးခဲ့တဲ့ပရီးမီးယားလိပွဲစဉ်ဒါပွဲတုံးကလည်းဒီပရီးမီးယားလိမို့ FA Cup ပွဲတုံးကဟက်ဒရီနဲ့ပွဲမှာဒဏ်ရာရသွားတယ်ဆိုတော့အခန်းကြီးရဲ့ဂျွန်စတုန်းရဲ့ဒါဟာလန်ရဲ့ Grealish ရဲ့လီယောက်ကမန်စီးတီးမှာတေချာပေါက်လွဲချော်မှာဖြစ်ပြီးတော့ Bernardo Silva ပြန်ပါမယ်ပြီးတော့မှ Doku နဲ့ De Bruyne ပြန်ပါမှာဖြစ်တယ်။ Newcastle အသင်းမှာလည်းကျွတ်သားတန်ရာကြောင့်သူတို့ရဲ့အဓိကကွင်းလဲကစားသမား Joelinton 6ပတ်နားရမယ်ဆိုတော့ Newcastle ကလည်း Joelinton ကိုဆုံးရှုံးမှာဖြစ်တော့သူတို့ရဲ့ကွင်းလဲပိုင်းကလည်းအားနည်းမဲ့အခြေအနေပေါ့လေ။ Joelinton နဲ့ Guimaraes ကွင်းလဲမာကျော်မှုက Newcastle ရဲ့အသက်ဖြစ်ပေမဲ့သူတို့ကစားမကိုလည်းသူတို့က6ပတ်တိနားမယ်။ဆိုတော့အခု Erling Haaland ကတော့အခုလက်ရှိမှာ Manchester City ပွဲစဉ်တွေရဲ့နောက်ထပ်တစ်လအထိထပ်ပြီးနားရအောင်မှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။